မြန်မာနိုင်ငံကွန်ပျူတာအသင်းချုပ်ရဲ့စီမံကိုယ်ကဲမှုနဲ့မြန်မာနိုင်ငံအတွင်းမှာရှိတဲ့နည်းပညာရှင်လူငယ်တွေနည်းပညာရှင်နဲ့အသက်မွေးဝမ်းကြောင့်ပြုနိုင်ရေးပြည်သူလူထုအတွင်းနည်းပညာဖွံ့ဖြိုးတိုးတက်ရေးတို့ကိုရည်ရွယ်ပြီးမြန်မာ Youth Technopreneurship Development Program 2019 ကိုလာမယ့်ဖေဖော်ဝါရီလ10ရက်နေ့မှာနောက်ဆုံးအဆင့်ပြိုင်ပွဲကျင်းပပြုလုပ်သွားတော့မှာဖြစ်ပါတယ်။ ဒီအစီအမဆိုရင်အသင်း၁၀သင်းကအကောင်းဆုံး၃သင်းကိုရွေးချယ်ပြီးစုကြည့်သင်းရှိစေပေးအပ်ခြင်းကံတင်လိုင်စင်ပြုလုပ်ပေးခြင်းကနောက်ဟပ်မှာလုပ်ငန်းတွေဆက်လက်ဆောင်ရွက်နိုင်ဖို့၆လနေရာပေးခြင်းကျန်ခုနှစ်သင်းတို့ကိုနှစ်သင်းစုအဖြစ်စုငွေနဲ့အမှတ်တရ၄ဆောင်ပေးအပ်ခြင်းလေးပါဝင်မှာဖြစ်ပါတယ်။ Deep ဝဲကျွန်မအရင်နှစ်တုန်းကလည်းလာပြီးသင်ဖြစ်တယ်ပေါ့။ဘာလို့ဆိုတော့ဒါကတော့ entrepreneurship အတွက်ကိုအများကြီးကတော့ဟိုဝိုင်းဝန်းပြီးတော့လှုပ်ဆောင်ရမယ်ဟာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မဟိုကိုတောင်းဆိုနေရလဲဟို ကျမတို့ကအရန်ကိုကွာရှင်မေးတဲ့နေရာမှာလဲသူကထိုင်နားထောင်နေရာမျိုးမဟုတ်ဘူးစိတ်ဝင်စားမေးရမသိရင်ချက်ချင်းပြန်ပြီးမေးတက်တဲ့ဟာမျိုးလေးတွေကျမအရင်သဘောကြတယ်ပြီးတောင်းတဲ့တရားဥပမာတဲ့ဖြစ်တယ်စပိုးတစ်ဖြစ်တယ်ပြီးတော့တပြိုင်နက်တည်းမှာလဲကွန်ပျူတာမိုက်ဆက်ကလေးတွေရှိနေတယ်အရှယ်ရင်းလုပ်ကြတယ်ပေါ့ဒါမျိုးလေးကျမမြင်ရတယ်ပြီးရင်ခါကြလို့ရှင်ဒီအခုလူငယ်တွေပေါ
ကျွန်တော်တို့ကလည်းဟိုကျွန်မတို့ဘက်ကလည်းတက်နိုင်တော့ကျွန်တော်တို့ဘက်ကနေပြီးတော့လေကူညီပေးမယ်ကျွန်မတို့တက်နိုင်တဲ့အပိုင်းလေးရတယ်လုပ်ပေးမယ်ပေါ့အဲ့ဒါမှလည်းအတူတကွာကျွန်မတို့အနေနဲ့သူများတွေနဲ့ competitive advantage တွေရနိုင်မယ်သူများတွေနဲ့ရှင်နိုင်မယ်ပြီးကျွန်မတို့မြန်မာလူမျိုးတွေကဟိုညံကောင်းမိတာပါညံကောင်းမိတာပါနောက်ပြီးအတွေးခေါ်အယူဆတွေအကုန်လုံးကဟို သူများတွေတဲ့ဖြတ်လန်းမြန်ဆန်နေပြီးရဲ့အခါကြလို့ရှိရင်အခုခေတ်ကလေးဆိုပုံမှန်မှဟိုကောင်းသေးတယ်တက်နိုလော်ဂျီလာပြီဆိုတဲ့အခါကြတော့ဒါပေမဲ့သူတို့မှာကကက်ပီတယ်ဆိုတဲ့ဟာမျိုးတွေကအရန်အားနေနေတယ်เนาะလူကြီးတွေကလည်းကလေးတွေကိုသိမယုံကြည်ကြဘူးရင်းနှီးဖို့အတွက်ကိုပြီးတော့ဖိုင်နန်ရှယ်အင်စတီကျူရှင်တွေအခက်ခဲလေးနည်းနည်းရှိနေတယ်ပေါ့ဒါကြောင့်မို့လို့ကျွန်တော်တို့ဘက်ကလည်းရဲ
human resource တွေအများကြီးရှိပါတယ်ဒါကြောင့်မို့အားလုံးဝိုင်းဝန်းပြီးတော့ကူညီပေးကြပါကျွန်မလည်းတက်နိုင်တဲ့လောက်အခုကူညီပေးနေပါတယ်ဆိုတော့ဟိုမိတ်အမြင်ပါတယ်အများကြီးဖြစ်လာနိုင်နေဆိုတော့ကျွန်မအများကြီးယုံကြည်ထားပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဒီပြိုင်ပွဲကိုတော့2018အောက်တိုဘာလကစတင်ပြီးတော့ပြုလုပ်ခဲ့တာပါ